သမီးများအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာနိုင်ငံတိုင်းအဖွဲ့ချုပ်ကို1966ခုနှစ်ဇန်နဝါရီလ1ရက်နေ့မှာမြန်မာနိုင်ငံအိုလံပစ်ကော်မတီရဲ့ခွင့်ပြုချက်နဲ့စတင်ဖွဲ့စည်းတည်ထောင်ခဲ့ပါတယ်ခင်ဗျာအဲဒီနှစ်2016ခုနှစ်ဇန်နဝါရီလ1ရက်နေ့ရောက်တဲ့အခါမှာတော့မြန်မာနိုင်ငံတိုင်းအဖွဲ့ချုပ်ကနှစ်90တင်းတင်းပြည့်လို့ရှိနေပြီဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်များအားလုံးအတွက်ဒီနေ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေပြီးရိုက်ကူးတင်ဆက်ပေးခြင်းနာတော့မြန်မာနိုင်ငံတိုင်းအဖွဲ့ချုပ်ရဲ့နှစ်90အထိမ်းအမှတ်ရွှေရတုအခမ်းအနားကြောင့်ပဲဖြစ်ပါတယ်ဒီတော့ပရိသတ်များအားလုံးကဆက်လက်ကြည့်ရှုကြပါအောင်ခင်ဗျာပရိသတ်များခင်ဗျာမြန်မာနိုင်ငံတိုင်းအဖွဲ့ချုပ်နှစ်90ပြည့်အထိမ်းအမှတ်ရွှေရတုအခမ်းအနားကိုတော့ရန်ကုန်မြို့တူနာအားကစားရုံမှာကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားကိုတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အားကစားဝန်ကြီးဌာနပြည်ထောင်စုဒုတိယဝန်ကြီးဦးတောင်ထိုင်းနဲ့မြန်မာနိုင်ငံတိုင်းဖွဲ့ချုပ်မှတာဝန်ရှိသူများဖိတ်ကြားထားသောဧည့်သည်တော်များမီဒီယာများစုံလင်စွာတက်ရောက်ခဲ့ပါတယ်ခန္ဓာစားနေချိန်မှာတော့အာကစားဝန်ကြီးဌာနပြည်ထောင်စုဒုတိယဝန်ကြီးဦးတောင်ထိုက်ကအဖွင့်အမှားစကားစတင်ပြောကြားပေးခဲ့ပါတယ်အဲဒီနောက်မှာတော့မြန်မာနိုင်ငံတိုင်းဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးရဲမြင့်ကနှစ်90ပြည့်ရွှေရီတုအခမ်းအနားကျင်းပရခြင်းအကြောင်းကိုလည်းရှင်းလင်းပြောကြားပေးခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဒီနေ့ကျင်းပရတဲ့ပေါ်တော့ဒါနှစ်90ပြည့်ရွှေရီတုအခမ်းအနားမြန်မာနိုင်ငံတိုင်းဖွဲ့ချုပ်ရဲ့နှစ်90ပြည့်ရွှေရီတုအခမ်းအနားကျင်းပရခြင်းအကြောင်းကိုသိကြပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့အခမ်းအနားကိုကျင်းပရတဲ့ရွယ်ချက်ကတော့ဒီနေ့နှစ်90ပြည့်တဲ့အခမ်းအနားမှာကျွန်တော်တို့မြန်မာနိုင်ငံတိုင်းအဖွဲ့ချုပ်နေတဲ့ထူးထူးခြားခြားရှေ့လုပ်ငန်းစဉ်တွေချမှတ်ဖို့အတွက်တိုင်းအဖွဲ့ချုပ်တွေကြစ်လက်ခံပါဖို့နဲ့မြမတိုင်းပညာရမှာကိုမြမပြည်တွင်ကတက္ကသိုလ်လုံးသိရှိနိုင်ဖို့ရွယ်ချက်တွေထားပြီးတော့အခုလိုကျင်းပရတာဖြစ်ပါတယ်ဒီလိုကျင်းပရတဲ့နေရာမှာအတိုင်းငယ်အကြံပြင်းမြမတိုင်းအဖွဲ့ချုပ်ကိုပြန်ပြီးတော့ပြောရမယ်ဆိုရင်2011ခုနှစ်အထိကမြန်မာနိုင်ငံတိုင်းဖွဲ့ချုပ်ဥက္ကဋ္ဌများသည့်ဤရေးဝန်ကြီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့မှကာဝန်ရှိပုဂ္ဂိုလ်များသာဖြစ်ပါတယ်2019ခု9ရက်9လ2019ခုနှစ်ကစပြီးကျွန်တော်တို့ပုဂ္ဂလိကကဏ္ဍမှာတာဝန်ယူနေရတဲ့ရွှေတောင်ကုမ္ပဏီကိုတာဝန်ပေးခဲ့ပါတယ်ဒီလိုတာဝန်ပေးရတဲ့အခါမှာပထမဦးဆုံးနေမြန်မာတိုင်းပညာမြန်မာတိုင်းပညာဖြစ်မြန်မာနိုင်ငံရဲ့အားစားကုန်ကိုစောင့်နိုင်ဖို့အတွက်အရင်ဆောင်ရွက်ရပါတယ်ဒီလိုဆောင်ရွက်ကမှာကျွန်တော်တို့စတာဝန်ယူတဲ့အချိန်မှာ2011ခုနှစ်မှာအင်ဒိုနီးရှားစီဂိမ်းကိုကျွန်တော်တို့တွေ့ကြုံခဲ့ပါတယ်အဲ့တော့တွားရောက်လေ့လာပြီးတော့မြန်မာတိုင်းပညာနဲ့မြန်မာအားစားကိုဘယ်လိုခုံဆောင်နိုင်မလဲဆိုတာလုပ်ငန်းစဉ်တွေချမှတ်ပြီးဆောင်ရွက်ပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာ2013ခုနှစ်မြန်မာနိုင်ငံမှာကျင်းပတဲ့စီဂိမ်းမှာကျွန်တော်တို့ဒီမြန်မာတိုင်းပညာရှင်များနဲ့မြန်မာအားစားခုံဆောင်နိုင်မှုနဲ့မြန်မာတိုင်းဖွဲ့ချုပ်ကနေလုံငန်းဆောင်ရွက်ခဲ့ပါတယ်အဲ့လိုဆောင်ရွက်ရဝင်ရောက်ရှင်ပြိုင်တဲ့ခါကျပန်ချက်စီလာဆိုတဲ့အာဇာနီနဲ့ဘုဗင်လန်ဆိုတဲ့အာဇာနီနှစ်ခုပါရှင်ပြိုင်ပါတယ်ပန်ချက်စီလာကရွှေဒစိတ်၃ခုစုခုခုရရှိခဲ့ပြီးမြမဘုဗင်နံအဖွဲ့ချုပ်ကတော့ရွှေဒစိတ်၆ခုစုစုရရှိပါတယ်စုစုပေါင်းအနေနဲ့မြမတိုင်းအဖွဲ့ချုပ်ကမြမအာဇာအတွက်ဂုံယူဝင်ကြနိုင်တဲ့ရွှေဒစိတ်၉ခုရရှိအောင်ကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်ဒါကြောင့်၃နှစ်တာကာလမှာဒီလုပ်ငန်းတွေကိုဆောင်ရွက်ပုံခါကျွန်တော်တို့ရဲ့အဓိကထောက်ပံ့တဲ့ရွှေတောင်ကုမ္ပဏီကသိန်းပေါင်း 2,000 ခန့်ကျွန်တော်တို့သုံးစွဲပြီးလုပ်ငန်းရှင်များကိုအားသာသမားများကိုရင်းနှီးမှလည်းတင်တန်းနေပြီးလေ့ကျင့်နေကမ်းနေအများကြီးယူသလိုအားသာအသီးသီးရဲ့အဖွဲ့ချုပ်အသီးသီးရနိုင်ငံခြားပညာရှင်တွေကိုခေါ်ပြီးတော့လဲရန်ကုန်မှာရောပြည်ပမှာရောကျွန်တော်တို့တင်တန်းနေပေးပါတယ် training တွေပေးပါတယ်အဲ့လိုလုပ်ခဲ့ပြီးတော့ဒီလိုရွှေတွေစိတ်ရရှိခဲ့တာပါအဲ့လိုရရှိတဲ့အခါမှာအုပ်ချုပ်တဲ့လူရောနီးပြများရောအားသာသမားရောစုပေါင်းပြီးဆောင်ရွက်ခဲ့တဲ့အတွက်ဒီလိုဒီရဲ့အောင်မြင်မှုတစ်ခုဖြစ်ပါတယ်ဒါကြောင့်ကနေ့ကစပြီးနှစ်90ပြည့်ဒီခမ်းမမှာမြန်မာတိုင်းကိုမြန်မာလူမျိုးတိုင်းတန်းရမယ်ဆိုတဲ့ဆောင်မုန်းတဲ့အညီဖြစ်ပေါ်နိုင်မှုအတွက်ကျွန်တော်တို့ဖွဲ့ချုပ်ကြီးကိုကျွန်တော်တို့ရှေ့လုပ်ငန်းစဉ်တွေချမှတ်ပြီးတော့ဆောင်ရွက်နိုင်မှုအတွက်ကျွန်တော်တို့အဖွဲ့ဒီနေ့မှာအခမ်းအနားကြီးကျင်းပပြီးတော့အဖွဲ့ချုပ်အသီးသီးဒီနေ့တိုင်းအသီးသီးမှာရှိတဲ့အဖွဲ့ဝင်များအားလုံးခေါ်ပြီးကျွန်တော်တို့ဆွေးနွေးကြမယ်ဆွေးနွေးကြမယ်မာစတာပလန်တွေရေးဆွဲကြမယ်ရေးဆွဲပြီးတော့ကျွန်တော်တို့ဒီမြန်မာတိုင်းကိုဒီတဲ့မကတိုးတက်ဖွံ့ဖြိုးနိုင်အောင်ကျွန်တော်တို့ရည်ရည်ပြီးဆောင်ရွက်နေပါတယ်ဒါအပြင်ပြောကြလို့လာတော့မြန်မာတိုင်းရဲ့လက်တိုင်းဖြစ်တဲ့ဘန်ဒိုပညာကိုလည်းအရှိတောင်အားကစားပွဲများမှာဝင်ရောက်နိုင်ရေးအတွက်ကိုလည်းကျွန်တော်တို့အကြိုးစားဆောင်ရွက်သွားဖို့အတိတ်တန်တွေချပြီးတော့ဆောင်ရွက်နေပါတယ်။
ဒါအပြင်ဒီနေ့ခန်းနာမှာလည်းမြန်မာတိုင်းပညာမတိမ်ခေါ်ရတဲ့တိုင်းပညာရှင်များဟိုဖိတ်ကြားပြီးတော့ပညာရှင်များပြဝဲဟိုလည်းကျွန်တော်တို့ကျင်းပပါမယ်ဒါအပြင်မှတ်တမ်းမှတ်ရာဖြစ်တဲ့ခေတ်အစစကမှတ်တမ်းများကိုလည်းပြည်သူပြည်သားတွေအားလုံးသိရှိနိုင်ရန်အတွက်ကျွန်တော်တို့မှတ်တမ်းဓာတ်ပုံပြမယ်များလည်းဒီလိုထည့်သွင်းကျင်းပသွားမှာဖြစ်ပါတယ်ဒီအတွက်ကြောင့်ဒီနေ့မှစရည်ကျွန်တော်တို့နဲ့တူမြန်မာပြည်သူပြည်သားစိတ်ဝင်စားသူလူငယ်များအားလုံးကြားမှာမြန်မာတိုင်းဟိုတင်းကျင်နေဆိုရင်ကျွန်တော်တို့မြန်မာတိုင်းအဖွဲ့ချုပ်နဲ့အမြဲတမ်းဆက်သွယ်ပါကျွန်တော်တို့ကလည်းအချိန်အားလောက်စွာတင်နန်းနေပြီးတော့မြန်မာတိုင်းဒီတဲ့ဘက်တိုးတဲ့ပွင့်မြောက်ဆောင်ရွက်နေပါဆိုတော့ဒီပေးပြောကြလို့ပါတယ်အဲ့ဒီနောက်မှာတော့အာကစားဝန်ကြီးဌာနပြည်ထောင်စုဒုတိယဝန်ကြီးဦးတောင်ထိုင်မှာမြန်မာနိုင်ငံတိုင်းအဖွဲ့ချုပ်အာကစားကိစ္စရပ်များကိုဒီဇိုင်းမမတ်ထောက်ပံ့ဆောင်ရွက်ပေးခဲ့တဲ့ပုံကူများကိုကွန်ပျူတာမှတ်တမ်းတော်များချိန်မြင့်ပေးခဲ့ပါတယ်အခမ်းအနားအစီအစဉ်ရာမြန်မာနိုင်ငံတိုင်းဖွဲ့ချုပ်တိုင်းတင်တန်းကြောင်အသစ်ဆောက်လုပ်ရေးအတွက်ရွှေတောင်ဖွံ့ဖြိုးတိုးတက်မှုကုမ္ပဏီလီမိတက်ကမတီငွေချက်3,000ကိုပေးအပ်လှူဒန်းခဲ့ပါတယ်ခင်ဗျာဒီကတော့မြန်မာတိုင်းညာကျွန်တော်တို့ပြန်ပွားဖို့ခါနေရာထိုင်ခင်းတင်တန်းကျောင်းတွေလိုပါတယ်ကျွန်တော်တို့ရရှိရရှိထားတဲ့ဒဂုံမြောက်မှာရှိတဲ့တင်တန်းကျောင်းမှာကျတော့ကျွန်တော်တို့မြဝတိုင်းကိုလက်ခံတင်ကြဖို့နေရာထိုင်ခင်းနောက်ပြည်ပဆိုင်ရာလာတဲ့အဖွဲ့အစည်းတွေပညာဖလှယ်တဲ့ဆွေးနွေးပွဲတွေလုပ်နိုင်ဖို့ကျင်းပနိုင်ဖို့နေရာထိုင်ခင်းအားစားရုံမရှိပါဘူးအများသောအဖြစ်ကျွန်တော်တို့ဒီအားစားဝင်ကြီးဌာနပိုင်းနဲ့အားစားရုံတွေမှာကျွန်တော်တို့လက်ရောက်အတင်ကြားနေပါဒါကြောင့်ကျွန်တော်တို့ကိုယ်ပိုင်ကွင်းရုံရှိနိုင်ရေးအတွက်ရောက်တကုံမှာရှိတဲ့မြဝတိုင်းမှာကျွန်တော်တို့ရွှေတောင်ကုမ္ပဏီကမတည်တဲ့3,000ကိုရင်းနှီးပြီးအားစားယုံကျွန်တော်တို့စောက်သွားပါပါမယ်။အဲ့ဒီနေရာမှာသုံးဆွဲဖို့ဟာ3,000တဲ့လေမကကုန်နိုင်ပါနဲ့ကျွန်တော်တို့လည်းထပ်ပြီးတော့သဘောစာပညာချင်းလောက်ထောက်မဲ့မဲ့လူတွေရှာပြီးကျွန်တော်တို့လိုအပ်တဲ့အားစားယုံကြီး training center ကြီးတစ်ခုရအောင်စောက်တဲ့နေရာမှာသုံးဆွဲမှာဖြစ်တဲ့ကြောင်းပြောကြားလိုပါတယ်။ဆက်လက်ပြီးတော့မြန်မာနိုင်ငံတိုင်းဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးရဲမင်းကဂါယောအပြုမတန်းလွန်နဲ့250ပြည့်အထိမ့်မှတ်လက်ဆောင်များမတန်းများချီးမြှင့်ပေးခဲ့ပါတယ်အဲ့ဒီနောက်မှာတော့250ပြည့်အထိမ့်မှတ်ဓာတ်ပုံများပွဲကိုဖဲချိုးဖြတ်ဖွင့်လင်းခဲ့ပြီးတော့ဓာတ်ပုံများကိုလိုက်လံကြည့်ရှုအားပေးခဲ့ပါတယ်မြန်မာတိုင်းပညာရှင်များရဲ့မြန်မာတိုင်းပညာရှင်ပြပွဲကိုလည်းထဲသွင်းကျင်းပခဲ့ပြီးတော့မြန်မာနိုင်ငံတိုင်းဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးရဲမြင့်ကဒီကနေ့မှတင်ဆက်သွားတဲ့မြန်မာတိုင်းပညာရှင်ပြပွဲအကြောင်းကိုလည်းဆက်လက်ပြောကြားပေးခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့မြန်မာတိုင်းပညာရှင်တွေအသီးသီးပါခင်ဗျာ။ဒီနေ့မှပြောင်းဝင်ပြရတာဆိုအသက်အရွယ်အပြည့်အသက်ကြီးတဲ့လူတွေရောပါပဲ။အဓိကဘာကြောင့်လဲဆိုတော့တိုင်းပညာရှင်ပညာဇာကရမှာမြမတိုင်းမှာကြတော့ကျွန်တော်တို့လူငယ်တိုင်းတို့ပင်မတိုင်းမြောင်းမြန်တို့ကမ္ဘောဇာတိုင်းတို့အစအသီးသီးရှိကြပါတယ်အဲ့လိုထဲရရင်ပြီးတော့38ချင်းအစရှိတဲ့ဤပညာမျိုးမျိုးနဲ့ရှိကြတဲ့တိုင်းကွက်တွေကိုကျွန်တော်တို့ပြည်သူတွေသိအောင်တဲ့အသီးသီးကွက်သီးသီးမှာရှိတဲ့ပညာရှင်ဆရာကြီးများကိုဖိတ်ကြားပြီးခဏိကျွန်တော်တို့ဆောင်ရွက်ပြသနေတာဖြစ်ပါတယ်အဓိကတော့ဒီတိုင်းပညာကိုမသိမ်ပေါ်ပါမှာအသက်ကြီးတဲ့ပညာရှင်ကြီးများတွေဆိုဝါတော်ကွယ်လွန်သွားလို့ရှိရင်ဒီပညာရတွေကလူငယ်တွေချားမှာကျွန်တော်တို့မျိုးဆက်သစ်တွေအတွက်ပြန်ပန်းပွင့်နိုင်ရန်အတွက်မျိုးဆက်သစ်ဒီတိုင်းပညာဆက်လက်ပြန်ဝင်တဲ့ရည်ရွယ်ချက်ထားပြီးကျွန်တော်တို့ဖိတ်ကြားပြီးလုပ်ဆောင်ရွက်နေတာဖြစ်ပါတယ် MRTV4 ကိုလည်းကြည့်တွေ့ပါလေဟုတ်ကဲ့တယ်ပြည်သူများခင်ဗျာမြန်မာနိုင်ငံတိုင်းဖွဲ့ချုပ်250ပြည့်အထိမ်းအမှတ်ရွှေဒုအခမ်းအနားကိုရန်ကုန်မြင်ကွင်းကျအစီအစဉ်ကနေတင်ဆက်ပေးခဲ့တဲ့အတွက်ပရိသတ်များကျေးဇူးအားလိမ့်မယ်လို့မျှော်လင့်မိပါတယ်ခင်ဗျာ။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။